မင်္ဂလာပါမမဆက်မြပရိသတ်များရှင်တည့်ရက်သူကိုပကံပင်ဥစနာမင်းနဲ့တောင်မြင့်တဲ့မိဖုရားတို့ကဖောင်းမြင်ခဲ့ပါတယ်တည့်ရက်သူကခရစ်နှစ်1255ခုနှစ်မှာအင်ရှိဥပယာစအရာရရှိခဲ့ပါတယ်ဒါပေမဲ့ပကံတိနန်းကိုစက္ကန့်ဝင်ကတော့မရရှိခဲ့ပါဘူးပကံတိနန်းကိုရရှိခဲ့သူကဥစနာမင်းနဲ့ပန်းမို့တဲ့သမီးမိဖုရားစုလေထုံတို့ကဖောင်းမြင်ခဲ့သူနရတီဟာပတိမင်းသားပဲဖြစ်ပါတယ်တည့်ရက်သူနဲ့ပတ်သက်လို့စိတ်ဝင်စားပွဲရာဇဝင်ဇလန်တပုတ်လေးရှိပါသေးတယ်တနည်းအင်ရှင်မင်းတည့်ရက်သူနောက်ကကြွလာသူကိုအမတ်ကြီးရာဇသိန်းချံကမမြင်တဲ့အတွက်ကြောင့်အင်ကြီးလန်မသိမ့်မဲနေမိဟာတည့်ရက်သူကအင်ကြီးလန်မှာကွန်ဒရီထွေပါတယ်အင်ရှင်မင်းသားလာသူကိုမမြင်မိပါလို့တောင်းမှန်တော့လေစိတ်မပြေပဲရှိတယ်လို့ဆိုပါတယ်အတိအမှန်ကြီးလာတဲ့အမတ်ကြီးကလည်းကွန်ဒရီပေနေတဲ့အင်ကြီးကိုတစ်တောင်တွင်မှထင်လို့သိစေထားပါတယ်ဤသို့သောအကြောင်းများကြောင့်မင်းအမတ်ကြီးရာဇသိန်းချံကတည့်ရသူကိုနမ်းမြစီပဲအမိခွဲညီတော်နရတီဟာပတိကိုနမ်းရအောင်ကြံဆောင်ခဲ့တယ်လို့ဆိုပါတယ်။ဥဇနာမင်းကစင်မန်းဝန္ဒနာပါသူဖြစ်ရာဒလကိုကိုရော်လိုက်စင်မန်းထွက်ခဲ့ပါတယ်။အဲလိုသွားရောက်ရင်ကစင်ရိုင်းကြီးတကောင်ကထိုးတတ်တဲ့အတွက်ဥဇနာမင်းဒလမှာနှံ့ရွာဆန်လွန်သွားခဲ့ပါတယ်။အမတ်ကြီးရာစသိန်းချံကအပြစ်မှန်ကိုအင်ရှိဥပယာစတည့်ရသူတန်းရှောက်ထားခဲ့ရာတင့်ရော်တယ်လို့တကြိုးဖို့အတွက်အမိန်တော်ချမှတ်ခဲ့ပါတယ်။ဒါကြောင့်ရာဇသိန်းချံဒလကိုရရှိလာပြီ။ဘရင်သိန်းဆိုင်တော်နီမှာသူသိမ့်ဆဲထားတဲ့ကွန်ဒရီစွန်ထိနေတဲ့အင်ကြီးကိုပြသပြီးနောက်လိုက်များကိုစီယုံပြောဆိုခဲ့တယ်လို့ဆိုပါရယ်။အဲ့နောက်ဒလမှာစင်ပြူတွေ့လို့ကြွရောက်သိမ့်မိတ်ပါရန်တည့်ရသူကိုဖိတ်ကြားပြီးတော့စင်ပြူတော်ကြည့်လာရောက်ချိန်မှာလှုပ်ကြံပြီးနရတီယာပတိကိုထိနှံရရှိစေခဲ့တယ်လို့ဆိုပါရယ်။နရတီယာပတိကလည်းကျေးဇူးဆက်မယ်လို့ကတိကဝတ်ပြုခဲ့တယ်လို့ဆိုပါရယ်။ဒါပေမဲ့နေရတရားပတိအမှန်တကယ်ထိနှံရရှိတဲ့အခါအမတ်ကြီးကိုဂရုမပြုတော့ပါဘူး။ရာဇသိန်းချံအမတ်ကြီးကဥပေတမြင်နဲ့နေရတရားပတိကိုတတိပေးပါရယ်။ဒါပေမဲ့ဘရင်မင်းမြတ်ကဖျားပီးရင်ညံပြက်ရတဲ့ဥပမာနဲ့အမတ်ကြီးကိုရာရုစည်းစိမ်ကဖေရှားကဒလကိုပို့လိုက်တယ်ဆိုပြီးတော့အမျိုးသားပညာဝန်ဥပိုလ်ကြီးရဲ့ခင်မီမြမရှာစွင်အကျင်းမှာတွေ့ရှိရပါရယ်။နေရတရားပတိမင်းနန်းတက်ဆာမပဲရာဇသိန်းချံပြင်းနေတဲ့နဲ့ဒလကိုပိုချင်းခံခဲ့ရရာဒလမှာအနှိမ့်ဆရောက်ခဲ့ပါရယ်အမတ်ကြီးရာဇသိန်းချံရဲ့ရုပ်ကလက်ကိုဥစနာမင်းရဲ့သင်ဆိုင်နပေးမှာပဲကတ်လို့တကြိုခဲ့ပါရယ်အဲ့ဒီတမိုင်းရာဆိုရင်တော့ပကံပင်ဥစနာမင်းသားမကအင်ရှင်မင်းသားတည့်ရသူအမတ်ကြီးရာဇသိန်းချံတို့ပါဒလမှာကန်ကွန်ခဲ့ကြတယ်လို့ဆိုနိုင်ပါရယ်ဥစနာမင်းဒလမှာနှဲ့ရွာဆန်လွန်ခဲ့ပုံကိုကြဆွာမင်းကြီးကြောက်ဆောင်မှာတော့ဥစနာမင်းအကြေလာခါ၍ဒလလျင်ပြန်တော်မူလေကုန်၏ဆိုပြီးတော့အတိအလင်းရှင်းထုတ်ထားပါရယ်။ဒါပေမဲ့အင်ရှင်မင်းတည့်ရသူဒလမှာကန်ကွန်ခဲ့ပုံနဲ့ပတ်သက်လို့တော့ရာဆွေမှတ်တမ်းနေမှာသာတွေ့ရှိရပါရယ်။ပကံကေဒလဆိုတာကယခုခေတ်ရန်ကုန်တပတ်ကန်ကဒလမဟုတ်ဘဲယခုခေတ်တွန်နေမြို့နေရာကိုဆွလို့ခြင်းပဲဖြစ်ပါရယ်။ဤတွင်ဒလယခုတွန်နေဒေသမှာကန်ကွန်ခဲ့တယ်ဆိုတဲ့အင်ရှင်မင်းသားတည့်ရသူနဲ့ပတ်သက်လို့သတင်းစာစရာဥသိမ်းမောင်ရဲ့စာအုပ်မှာတော့စင်ဝင်စားဝဲအမှတ်သားတစ်ခုကိုလည်းတွေ့ရှိရပါသေးတယ်။မြမပြင်းလွတ်လပ်ရေးရရှိပြီး1952ခန့်ကအမေရိကန်လူမျိုးပညာရှင်များဦးစီးပြီးတော့သူတေသနတူးဖော်ရေးလုပ်ငန်းများလုပ်ကိုင်ခဲ့ကြပါသည်။အဲ့ဒီပညာရှင်များအပြင်မှာပညာရှင်ဒေါက်တာတူကတွန်တီးကရန်ဝင်စင်အိုးကြီးတလုံးကိုအမှတ်တရအဖြစ်သိဆောင်သွားခဲ့ပါသည်။မြမမှုအမှုပညာလက်ရာတွေကိုမြန်နိုးသူပညာရှင်ကြီးကအမှတ်တရအဖြစ်စင်အိုးကြီးယူဆောင်သွားသည်ကိုတော့ကန့်ကွက်မဲ့သူလည်းမရှိခဲ့ပါဘူး။မြမအလို့သမားတွေကတော့မှတင်းမောထက်ကိုဝိုင်းဝန်းမတင်ပေးလိုက်ရသေးပါတယ်။အဲ့ဒီရာဇဝင်အိုးကြီးတွေမှာအသက်20တောင်ပြည့်ရန်မတူသေးတဲ့စီစိန်ထားတဲ့လွန့်လင်မျိုးတူရဲ့ရုံလောင်းပါဝင်သွားတယ်လို့ဆိုပါတယ်။ပညာရှင်ဒေါက်တာကမိမိနိုင်ငံကိုပြန်လည်ရောက်ရှိပြီးနောက်နေရီမြောက်ခန်းမှာစီစိန်ရုံလောင်းကိုမှန်လုံခေါင်းတွင်ပြောင်းရှိထည့်သွင်းပြီးတော့စနစ်တကျနဲ့ထိမ့်သိမ်းထားရှိခဲ့ပါတယ်။မှန်ကောင်းထမတော်မင်းသားတည့်ရသူပကံခေမြန်မာနိုင်ငံ1254 AD ပရိသေသူပကံပရိရဲ့ဘာမှာ1254 AD ဆိုပြီးတော့အင်္ဂလိပ်ဘာသာနဲ့စာနဲ့ရေးထိုးထားလိုက်တယ်လို့ဆိုပါတယ်။မှန်ကောက်တွင်ရှိတည့်ရသူရဲ့ရုံလာကရောင်နှဆောင်ထုတ်ထားပြီးနှကံမွေရှိရှိကိုလုံးကိုပေါင်းထောက်ထောက်မောင်းမောင်းနဲ့ဖြစ်ပါတယ်။မင်းသားကကျင်းသင်းရုပ်လေးတွေဖော်ထားတဲ့ငွေကြီးဖောက်ဖဲပစုနဲ့အင်ကြီးလက်ရှိပိုးအဖြစ်ကိုဝတ်ဆင်ထားပါတယ်။လက်ရဘက်လက်မှာရွှေပလားရောင် 2000 ခန့်ရှိပိုးစကိုကြည့်ကြည့်ပါဆုတ်ကင်ထားပြီးတော့အန်ကျိတ်ထားလျက်ကမျက်လုံးတွေကပြွတ်ထွက်နေရလို့ဆိုပါရယ်
ပညာရှင်ဒေါက်တာကအဲ့ဒီရှုံလောင်းထက်ကစီစိန်ထားတဲ့ရှောင်းဝင်းအိုကြီးကိုကျုံတင်းငှောက်ဆန်အနီတော်ရင်ကရရှိခဲ့ခြင်းပဲဖြစ်ပါတယ်။မိုတီထန်စာရှားသွင်းပြီးကိုကိုပင်စီတပင်အမြင့်ပါကြွတ်ထွက်လဲသွားရကရှင်းခဲ့သူတွေ့ရှိခဲ့ရခြင်းဖြစ်တယ်လို့လဲဆိုပါတယ်။သတင်းစာဆရာဦးသိမ်းမောင်ရဲ့အဆိုအရလက္ခဏာပညာရှင်ဒေါက်တာကမြန်မာဧည့်သည်တူမေရိကန်ကိုရောက်ရှိစဉ်မြောက်ခန်းကို
ဒီကနေ့ဒီရက်တွေမှာရှင်တည့်ရသူမိနာရဲ့ရှုံလောင်းကိုမြန်မာပြည်ကိုပြန်လည်လွှဲပြောင်းပေးရမယ်လို့လည်းဆိုပါတယ်။အချက်လက်အကြောင်းအရာတွေကမိမြမှန်ကန်မှုရှိကြောင်းမသိရတော့လေမိနာတည့်ရသူနဲ့ပတ်သက်လို့စိတ်ဝင်စားဖို့ကောင်းနေတကြတော့အမှန်မေးဖြစ်ပါတော့ရှင်။